မင်္ဂလာပါခင်ဗျာကျွန်တော်တရှိလေးတရင်အင်ဂျင်စီကနေပြီးတော့ online ကြော်ညာဝန်ဆောင်မှုအဖြစ်တင်ဆက်ပေးရှင်ပါတယ်အဲ့ဒါတော့ကျွန်တော်တရှိလေးမြန်မာ iPhone iPad တွေကိုဒါတည်တံ့ရောင်းချပြီးတော့ပြင်ဆင်မှုတွေပါဝန်ဆောင်မှုပေးတဲ့ App Studio နဲ့မိတ်ဆက်ပေးရှင်ပါတယ်ခင်ဗျာဒီ App Studio ကဆိုလို့ရှိရင်ဘယ်ဖုန်းဖြစ်ဖြစ်ဖုန်းအကောင့်စားဖြစ်ဖြစ်အညံ့စားဖြစ်ဖြစ်အားလုံးကိုရေဝင်ခံတဲ့အတိုင်းအတာအထိဝန်ဆောင်မှုပေးတဲ့ကဏ္ဍလေးကိုလည်းကျွန်တော်အနေနဲ့စိတ်ဝင်စားမှုကဏ္ဍအနေဖြင့်တင်ဆက်ပေးရှင်တာဖြစ်ပါတယ်ခုဖုန်းတပောင်းမှုမလုပ်ခင်မှာဘာတွေလုပ်ရလဲပေါ့အရင်ဆုံးအော်ကျွန်တော်ဆိုရင်တန့်ရှင်းရေးလုပ်မှာဗျတန့်ရှင်းရေးလုပ်ဆိုရင်ကျွန်တော်တီးတက်ထုတ်ထားတဲ့ဆေးရည်အယ်ကိုဟောပုံစံလိုမျိုးပဲဗျအဲ့တော့တန့်ရှင်းဆုံးရှင်းတော့အကုန်တန့်ရှင်းရေးလုပ်ပြီးမယ်ဆိုရင်တန့်ရှင်းရေးလုပ်လုံးဝလက်ရာတွေပိုင်းမပေါ်အောင်ဆေးရည်ကိုတန့်ရှင်းလုပ်မှာဗျအကုန်လုံးအကျေဥပမာဖင်ကတ်ထားရင်ဖင်ဖြုတ်လိုက်ရတယ်မဖြုတ်လိုက်ရတယ်ဥပမာဆိုရိုးရိုးဖင်မှာကျွန်တော်ဆိုရင်ဖြုတ်ပြစ်တယ်ဗျဟုတ်ဆိုရင်ဒီစင်ကြောင်တော့ပါဝါပေးမယ်ဥပမာဆိုရင်ဒီဖုန်းမှာဆိုရင်အစင်းကြောင်ဒါပါနေဖင်ဆိုရင်ကျွန်တော်တို့အကုန်ခွာပြစ်တယ်ခွာပြီးတော့တန့်ရှင်းလောက်အကောင့်ဥပမာတကယ်လို့ဟာဒီစတစ်ကာတွေမခွာဘူးဆိုရှင်တော့မခွာဘူးဆိုရင်တော့ဘယ်စတစ်ကာဖြေပေါ်တယ်ဆိုတော့လည်းခွာပြစ်ဖို့ကောင်းတာပေါ့ဆိုတော့သူရဲ့ဓာတ်ရုပ်ပစ္စည်းအကုန်လုံးအုပ်လာနိုင်အောင်ဆိုရင်ခွာလိုက်ဖို့အဆင်ပြေမှာလားအဲ့ဆိုကျွန်တော်တို့ခွာပြီးဘယ်ဆိုဒီဖင်များရိုးရိုးဖင်ဆိုရင်စေးမကြည့်ဘူးအော်ခွာပြင်းမှာဆင်ပြေမှုဆိုတာပုံမှန်ဆိုရင်တချို့လူဆိုရင်မန်နေပါကတ်ထားတဲ့လူကြတော့ခွာဆရာမလို့ဒီမန်ကတ်ထားတော့စီးကြည့်လို့ဟုတ်ကဲ့ဟုတ်ပုံမှန်ဆိုရင်ဒါဆိုပြီးပြီတန်ရှင်းလို့ခင်ပြင်းကျွန်တော်ဆေးရည်ရှိရဆေးရည်ရဒီဆေးရည်နှမျိုးပေါ့ဟုတ်တရားတရားတက်ပြုတ်ပြီးမှနာနိုဆစ်ဆိုတဲ့တက်ထွက်လာပြီးဖုံးနေဝင်ပြီးတော့အုပ်လာမှာဒီကျွန်တော်ဆေးရည်ရုံစားထည့်တယ်မနော်ဆိုရင်နံပါတ် A ဆိုရင်ဒီနံပါတ် A ထဲမှာကျွန်တော်တိုင်းလိုက်အသက်စာရှိတယ်ဆိုရင်ဒီဆိုရင်ကျွန်တော်ဈေးနံပါတ် B နေရာမှာကျွန်တော်တို့ B နေရာမှာကျွန်တော်ထည့်လိုက်ကသူရဲ့တိုင်းတာချက်ရှိတယ်ဒီတိုင်းတာချက်တော့မကြော်ဝိုင်းကောင်းလားဆိုတော့ကြော်ဝိုင်းလည်းကောင်းတယ်မနေဝိုင်းမကောင်းတော့ဘူးဆိုတော့နေဝိုင်းလို့ရှိရင်တက်ပြုတ်လိုက်ရှင်ဆိုရင်ဖုံးရဲ့ရေဆိုမှုနေဝါတော့ပေါ့အော်ဒီဆေးရည်ကြတော့ဆေးရည်ကကျွန်တော်နှမျိုးရှိရဲ့ A နဲ့ B နဲ့ဒီ A နဲ့ B နဲ့ယူပြီးတော့ဒီနှစ်ခုကဒါ B ပေါ့ဟုတ်အဲ့ဒါဆိုရင်ကျွန်တော်တူတူပေါင်းထည့်ပြီးသူကတက်ပြုတ်ပြီးမှသူကအငွေအနေနဲ့ဖျန်းဖုံးကိုဖျန်းလိုက်မယ်ပြောမစင်ကြာရွက်ကြာပန်းလိုမျိုးပေါ့မှဆိုရည်လေးဟုတ်ဘာလို့ပိန့်ကြရွက်ပုံမှာရည်တင်တယ်လို့ပေါ့နော်ဟုတ်ကဲ့ချောကြပုံစံလိုမျိုးသူကတက်ပြုတ်ပြီးဖုံးပုံမှာဖျန်းလိုက်မယ်ဟုတ်ကဲ့အခုဒီထဲမှာဆေးရည်ထည့်ပြီးရပြီဆိုတော့နောက်တစ်ဆင့်နေနဲ့ဘာလုပ်ဖို့ရှိတယ်လဲကျွန်တော်ခဏလှုပ်ထားတဲ့တန့်ရှင်းလှုပ်ထားတဲ့ဖုန်းလေးပြီးမှဖုန်းပါအကုန်ပိတ်ဆစ်ပြီးပြီဆိုရင်ဒီတွေ့ SIM ကတ်ထဲ adapter တွေကိုထုတ်ရမှာထုတ်ပြီးဆိုရင်အပေါက်ကတော့အဲ့ဒါ WPC တက်ပြုတ်ပြီဆိုရင်အထဲမှာပြီးတွင်တော့အကုန်ပါကျွန်တော်စားထည့်လိုက်တော့မှာနော်ဟုတ်ကဲ့ပြီးရကြောခနာစထဲအစီအပီပြီးပြီးဆိုကြောတို့ပိတ်လိုက်မယ်ဒီပိတ်တဲ့ဆက်ကြောလုံးဝလီမဝင်နိုင်အောင်ဟုတ်ဟုတ်ဒီချက်ပိတ်ရမယ်ပြီးသူအလောက်လောက်ချိန်ကဆက်10မိနစ်လောက်ပဲသူတက်လီပြုတ်ပြီးမှသူဖေးတွေပါပြန်ပြလိုက်မယ်အခုဒီမှာဟိုဆေးထည့်ထားပြီးဆိုဘာမှဒီခလုတ်လေးနှိမ့်ပါပဲအကျုံးမှာပေါ့နော်ဟုတ်တယ်ဗျာဒီဆိုရင်ကျွန်တော်ဒီ cloud လေးနဲ့လိုက်ပြီးဆိုတာနဲ့အလောဆောက်အောင်မယ်ဒါကြတော့ဒီမီတာကြတော့သူ့ရဲ့ဒီမီမီတာပြတယ်မီတာတော့တရားကြတော့ရှိတဲ့ခဏကျွန်တော်တို့မပိတ်ခင်မှာလေရောက်ရှိမှာအဲ့လေတော့အကုန်လုံးကမော်တာနဲ့ဆုပ်ထုတ်ပြီးလုံးဝလေဟာနဲ့ဖြစ်သွားအောင်တန်ပြီးမှဆေးတွေတက်ပြူပြီးဆိုရင်အဲ့ဆေးတွေရှိတဲ့ဖုံးမှာရှိတဲ့အပေါက်အကုန်လုံးသူကဝင်ပြီးမှဟိုမာတာဘော့လေးအကုန်အဆဆုံးမှသူအုပ်နေကြောကြပန်းလိုမျိုးအုပ်နေဆိုရင်ရေးလေးပိုင်းထင်းချောကြမှာတဲ့ပုံစံနဲ့ကလေးပြုံအဆိုးကဒီဖုန်းအောင်ရှာရပါလားရပြီဗျအစင်အောင်ဆုံးဆက်ပြီးပါပြီဗျဟုတ်ကဲ့အဆိုးကဒါကိုရေထဲမှာဆန်းလို့ရပြီပါနော်အာရေထဲဆန်းလို့ရဆိုတော့ဆန်းလို့ရတယ်ရှင်းရှင်းဒါပေမဲ့ကျွန်တော်တို့အနေနဲ့ဆိုရင်မပြီးဆန်းတော့ဒါကိုနေရတော့ထားဟာ decision နိုင်ပေါ့အဲ့လိုထားဆိုတာအသုံးလို့ရတယ်ဒီမထီအောင်ပေါ့ decision နိုင်ချောင်းအောင်ပေါ့အဲနေရ decision နိုင်ကြာအနည်းတင်ကပြခိုင်တော့ပြည့်မှဆိုရင်မတော်တဆကြီးကြပါကြဆိုရင်တော့လုံးဝပြခိုင်တော့ပြည့်ကောက်ွယ်ပြည့်ဒါပေမဲ့ကျွန်တော်ကြတော့အခုကနက်စလေးနိုင်မှာ decision နိုင်မထားတော့ကျွန်တော်တစ်ခါနဲ့ရေးခဲ့စဉ်းစားပြလိုက်မယ်ဟုတ်
တော်တော်ရေလုံးထားပြီးဆိုတော့တန့်ရှင်းလုပ်ပြီးမှာတော့ဆောင်းနေပါတယ်ဟုတ်ကဲ့ဆောင်းကူတာပေးရှင်းနေပြည်ရေးကိစ္စရများနဲ့ပတ်သက်ပြီးတော့လိုအပ်တဲ့နေရာတွေမှာကိုကြီးဆောင်ရွက်ပေးနိုင်ရန်အတွက်ဒီဇင်ဘာလ12ရက်နေ့ကပုံမှန် iPhone ဆိုရင်ရေးစုခံတယ်လို့ပြောတယ်မကြုံညာဘူးထားတော့ our fight လို့မျိုးပေါ့မကြုံညာကျွန်တော်ကြောက်ကြပေါင်းပြီးဆောင်းမှာအရှိလေးခံရဆောင်းကြည့်တော့တော့ speaker မြုပ်သွားပြီ။ဟုတ်ကဲ့။အခုဒီ iPhone ကတော့သူ့ရဲ့ original ကိုအတိုင်းပေါ့နော်။အဲ့အတိုင်းအောင်တော့မှသူကရေးဝင်ခန့်နေဆိုမကြညာထားဘူးပေါ့နော်။ဟုတ်တယ်ဗျ။ဟုတ်ကဲ့။ကျွန်တော်မြုပ်အောင်။ဟုတ်။အခုဆိုရင်မြုပ်သွားပြီ။ဟုတ်။တော့မြုပ်ပဲ။ဆိုရင်မြုပ်စီပုံမှန်ဆိုရင်ပါဝါငြိမ့်ပြီပဲ။ဟုတ်ကဲ့။ဆိုကြတော့ပုံမှန်တိုင်းပြန်ဖြစ်ကျွန်တော်ပြောင်းပုံမှန်စကြောပြန်တော့တက်စပီကာအခုအတန်တော့သဘောဆိုတာစီဝင်သွားပြီဟုတ်ကဲ့ပုံမှန်အချိန်ကြာဆိုရင်တနင်္ဂနွေနေ့ကြာသွား6ပါပြီဆိုတာနဲ့အတန်တူတူ6ပါပြီဆိုတာအတန်တူတူပြန်ကောင်းပါလားအခုစင် touch လို့ရပြီဒီဟုတ်ကဲ့အဲ့ဆိုခုဒီအတန်တော့တူကဟိုစပီကာလည်းဝင်သွားပြီတော့ရေကတူတော့အလိုလိုထွက်တော့လို့ပေါ့နော်အလိုလိုထွက်သွားပြီတော့တူတူ6ပါပြီဆိုရင်တူတူပြန်ကောင်းလာပဲစပီကာကျတော့ပုံမှန်စရင်ဟိုမြန်စေရှင်တော့ head dryer နဲ့မုတ်လိုက်哦叫叫叫聖界的寶寶的啊叫到義蘇丹看來是表價我們所以義才這捧藝地費是啊索路著這地端那都是抽他了不我們所以啊摸月所以義的吧就沒的站不我避開的站嘛所以就這捧的吧藝沒所以一些藝都藝這邊義了辦法去了哦အခုဒီဖုန်းကြီးဆိုခံတဲ့ဆက်ကိုပေါ့နော်ဘယ်နိုင်ငံနေမှာယူရလဲတခြားတော့ပြောပြပေးပါဦး။ဟောဒီဆက်ကိုကျွန်တော်ဟိုယူရနိုင်ငံနေမှာယူပြီးတင်သွင်းထားပါ။ဒီယူရကိုရောက်လဲမကြသေးပါဘူး။ရောက်လာတော့ဒီနလား3လောက်ငါပဲပေါ့။လုံးဆိုတော့ဒီယူရကုမ္ပဏီကလည်းနာနိုစစ်အနေနဲ့နာမည်ပေးလိုက်တာပေါ့။ဒီနာနိုစစ်ကြတော့နိုင်ငံရှားအမေရိကန်မှာဆိုတအားတွင်ကျနေပြီ။ဒါပေမဲ့ဒီအာရှဖက်မှာပဲမတွင်ကျ။ဒီကြတော့ယူရတွေကြတော့အရင်ဆုံးတင်သွင်းလာပြီးတော့ကျွန်တော်နဲ့လို့ဆိုကျွန်တော်F studio အနေနဲ့သူကမိတ်ဆက်လာပြီလားဒီ nano set ဆိုရယ်ဆက်ပြီးတော့ကျွန်တော်လည်း dash လေးမျိုးကိုတင်သွင်းလာလိုက်တာဗျဟုတ်ဟုတ်ကဲ့အခုလိုမျိုးဒီ time back ကနေတင်သွင်းလာတာပေါ့နော်အဲ့ဒီဒီ set ရဲ့ဒီ set မှာဒီ phone ကိုဆန်တက်လိုက်ပြီဆိုလို့ရှိရင်အဲ့ set ရဲ့စွမ်းဆောင်ရည်ရဲ့ဘာတွေ phone တစ်လုံးကိုဘာတွေစွမ်းဆောင်ရည်ပေးနိုင်လဲအဲ့ဒါချက်တော့ပြောပြပါစွမ်းဆောင်ရည်ပေးနိုင်ရတော့ဒီ phone ဥမာဆိုရင်တာမန် phone တွေဆိုရင်ရေဆိုမခံနိုင်တဲ့ phone တွေပေါ့အဲ့ဆိုရင်ရေထဲပြုတ်ကျနေဖြစ်စေအာမိုးရပါရေနဲ့ပတ်သက်တဲ့ကြာဖြစ်စေဆိုရင်ခဏလေးနဲ့ CPU ကလောင်သွားမှာ။ဘာရလောင်သွားလဲဆိုရင်ဒီ nano set ကြတော့ပေါင်းခံပြီးရဖုန်းတွေဆိုရင်သူ့ကောင်ကျိုးအောင်မှာဆိုရင်အချဲအရေးကြီးတဲ့တပ်ပုံတာတာတွေဖုန်းနံပါတ်တွေမပြောက်ဘူး။ပြီးတော့ဟာဟိုကုန်ကျစိတ်ပြင်တဲ့ကုန်ကျစိတ်ရလည်းနေသွားမယ်။အဲ့လိုတဘောပဲပေါ့။ဟုတ်။ဒီဖုန်းတွေကြတော့ပေါင်းနေစိုးကျိုးမရှိနိုင်ပါဘူး။ဘုန်းဆိုအာ iအမှ iPhone company ဆိုရင်သူအแทမှာဖုန်းရဲ့ sensor ပါတယ်ရေဆိုခံတဲ့ sensor ပါပါခါကြောဒီဟာကြီးလည်းမတွေ့ထီဘူးပြီးတော့အာမခံကိုလည်းမထီစင်နိုင်ပါဘူးဒီဖုန်းကျွန်တော်အမှကျွန်တော်နဲ့ပေါင်းခံထားတဲ့ဟာဆိုရင်မထီနိုင်ပါဘူးတော့ဝန်ဆောင်မှုကအတလုံးကို1200နုန်းနဲ့ဒါပေမဲ့ခု promotion အနေနဲ့ဆိုကျွန်တော် 900 နုန်းနဲ့ပေးထားတယ်ဟုတ် 900 ဘတ်ပေါ့နော်ဟုတ်ကဲ့ဗျာ 900 နဲ့ပေးထားတယ်ပြီးတော့ဒီဟာရဲ့ဘယ်လောက်ထိအာအနိတင်နေနိုင်လဲဆိုတော့ဒီလုံးဝမထီးတဲ့ဖုန်းစေပေါင်းထားပြီးဆိုရင်6လနဲ့တနည်းထီနေနိုင်တယ်ပြီးသူကရေနဲ့ထီမုံနှုံးပုံမူတီမှအာနိတေအကြကြပါမှာအဲပို့မှာဆိုရင်ဖုန်းကဒီဖုန်းကမှန်ကွဲထားတာပေါင်းထားပြီးသားပေါင်းထားပြီးသားမဲ့ဖုန်းကမှန်ကွဲသွားမှန်လဲလာပြီဆိုရင်အာနိတေကဘလို့ဖြစ်90ခန့်နှုံးတော့ပျော့ကြပါပြီဆိုရင်ထပ်ပြန်မလာပေါင်းတင့်တယ်ပြောကြတော့ဟုတ်ဟုတ်ကဲ့အခုကဒီဒီမှာကျတော့ iPhone iPad တွေပဲလုတ်ပေးရဆိုတော့ဒီအမျိုးခုမျိုးရေးစိမ့်ခံအောင်ပေါ့နော်ရေးဝင်ခံတယ်လို့လုတ်ဖို့တော့ကောဒီ iPhone iPad တွေပဲလုတ်ပေးရတာတခြားဖုန်းတွေရောအာတခြားဖုန်းတွေကျော်ဝင်ဆောင်မှုပေးအမှအရေးကြီးတဲ့ Samsung လို့ပါကျွန်တော်တို့အမှအားလေးဝင်ဆောင်မှုပေးပါတယ်တခြားဖုန်းတွေရောဟုတ်ခုဒီ App Studio နေနေတယ်ပေါ့နော်ဒီ iPhone iPad တွေရဲ့ဒီပြုပြင်မှုတွေရွှေ့မှုပိုင်းတွေရောဘာတွေလုတ်ပေးလဲအဓိကနေပြောပြကျွန်တော်ဆိုင်ဝင်ဆောင်မှုတွေကျတော့ကျွန်တော်ရောင်းတယ်ရောင်းလာဆိုတာကျွန်တော်တို့ Yuri Company နဲ့အမှခံနဲ့ရောင်းလာပါမစင်အမခါတနည်းရှိပြီလားကျွန်တော်တို့ရောင်းတဲ့ဖုန်းတွေမှာအကုန်လုံးမှန်တယ်များတနည်းဝန်ဆောင်မှုပေးတယ်ပြီးတော့ကျွန်တော်တို့ software တွေမှာဆိုရင်ကျွန်တော်တို့ပြင်တယ် software ပိုင်းတို့ firmware ပိုင်းတို့ error အမျိုးမျိုးပေါ့ဖုန်း error အမျိုးမျိုးဆိုကျွန်တော်တို့ဝန်ဆောင်မှုပေးတယ်ပြီးနိုင်ငံခြားနေယူလာတဲ့ SIM lock ဆိုတဲ့အမျိုးအစားတွေကျွန်တော်တို့ဂျပန်နေတွင်းလာတဲ့ဖုန်းမှာဆိုကျွန်တော် unlock ဖြီးပေးတယ်အမျိုးပြီးတော့ဝန်ဆောင်မှုတွေရှိတဲ့အကြောကျွန်တော်တို့မှန်ကွဲဖြစ်စေပိုင်းညာကျွန်တော်တို့အကုန်လုံးလဲပေးတယ်အမျိုး